မြို့သားဒီမိုကရေစီဖွဲ့ချုပ်ပါတီအဖြစ်နဲ့ပြန်လဲပြီးတော့တရားဝင်မှတ်ပုံတင်ဖို့အစီအစဉ်ရဲ့ဒုတိယအဆင့်ပေါ့လေလုပ်ငန်းတစ်ခုဒီစာနိုင်လိုက်ပါပြီဒီနေ့ဘိုးရင်ဘက်ကတင်ထားတဲ့22ခုကနေပြီးတော့နိုင်ငံပါတီဖြစ်နဲ့မှတ်ပုံတင်လိုပါတယ်ဆိုတဲ့စောက်ထားချက်ကိုကွန်ရှင်ကဒီဇင်ဘာ12ရက်နေ့ကမှတ်ပုံတင်ွက်ပြုလိုက်ပြီလို့အကြောင်းကြားပြပါတယ်အဒီကနေ့ကျွန်တော်တို့ပါတီဖြစ်နဲ့မှတ်ပုံတင်ဖို့ဆိုပြီး22ခုရဲ့အစီအစဉ်ကိုဒီနေ့ကျင်းပပါမယ်ခေါင်းဆောင်ကတော့ဒုတိယဥက္ကဋ္ဌဦးတင်ဝင်တဲ့သူတို့ကိုဆန့်ကျင်ကြတော့ပါတယ်အဲ22ကဒီနေ့အခုရသက်ပါထဲမှာဒီပြည်တော်သွားပြီးကွန်ရှင်နဲ့တွေ့ဆုံပြီးတော့ NLD ပါတီတရားဝင်မှတ်ပုံတင်ရေးအတွက်လိုအပ်တဲ့ပါတီရဲ့နာမည်ပါတီရဲ့အလံတော်ပါတီရဲ့တစိ့ပါတီရဲ့ရည်မှန်းချက်ပါတီရဲ့ရှေ့လုံငန်းစဉ်တွေပါတီရဲ့ဖွဲ့စည်းပုံစတာတွေကိုတင်ပြဖို့အတွက်ပထမကောင်းဆောင်နဲ့ဒုတိယကိုရွေးချယ်လိုက်ပါတယ်ပထမကောင်းဆောင်ကတော့ဦးတင်ဖြစ်ပြီးဒုတိယကောင်းဆောင်ကိုဆန်းစုကြည့်ပါမယ်ပထမကောင်းဆောင်နဲ့ဒုတိယကောင်းဆောင်မကြာခင်မှာပဲလီဘီရောသွားပြီးကွန်ရှင်နဲ့တွေ့ဆုံပြီဘာဘုံတင်ကိစ္စဆက်လက်ဆောင်ကြောင်းဖြစ်ပါတယ်ပါတီရဲ့စာဆောင်ကိုထုတ်ဝေဖို့လဲ22ခုပါပဲဆုံးဖြတ်လိုက်ပါအဲ့ဒီပါတီစာဆောင်ထုတ်ဝေဖို့ဒီစာလဲလိုအပ်တဲ့လိုအပ်တဲ့စီစီမှာပါပြီးတင်ပြဖို့ဒီစာဆောင်ရွက်တော်မှာဖြစ်ပါတယ်အကြခင်မှာပါတီရဲ့စာဆောင်နဲ့ထုတ်ဝေနိုင်မှာရှိပါတယ်